ဒါလေးရောကျွန်တော်တို့ပါတီရဲ့ logo ဖြစ်ပါတယ်ကျွန်တော်တို့လည်းဒါလေးတွေပေါ့နော်ဒီလိုပုံပြန်လေးတွေထုတ်ပြီးတော့မှပြည်သူလူထုကိုလည်းပညာပေးဖို့ပါရှင်။အဲမဲပေးတဲ့အချိန်တိုင်းအပြာရောင်ခလုံးသိမ်းရမှာဖြစ်ပါရှင်။သို့တော်လည်းဒီအပြာရောင်ခလုံးနဲ့ကပ်ရက်မှာရှိတဲ့ပါတီတစ်ခုချင်းစီရဲ့ logo ကိုမှတ်ထားရမှာဖြစ်ပါရှင်။ကျွန်တော်တို့ကိုပေးရှင်တဲ့ပါတီရဲ့ logo ကိုမှတ်ထားရမှာဖြစ်ပါတယ်။ဒါလေးရောကျွန်မနမူနာထုတ်ပြထားတာဖြစ်ပါရှင်။ကျွန်တော်တို့ပါတီရဲ့ logo ဒီ ဒီအပြာရောင်ပေါ်မှာအဖြူရောင်ပြီးသုံးလုံးနဲ့ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ပါတီကိုမဲပေးမယ်ဆိုလို့ရှိရင်အပြာရောင်မှာရှိတဲ့အဖြူရောင်ပြီးသုံးလုံးကိုပြီးသုံးလုံးဘေးမှာရှိတဲ့ခလုတ်အပြာကိုနှိမ့်ချင်အဖြစ်ကျွန်တော်တို့ပါတီကိုမဲပေးကြပါလို့ကျွန်တော်ပြောကြားရင်းနဲ့မိကုန်းချုံပါပါရှင်အားလုံးကျေးဇူးတင်ပါတယ်ရှင်